ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ခိုက် channel မြန်မာကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရရှင်။ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာဝင်းမင်းအိမ်ရေးသားထားတဲ့ရန်တရားဝိဇ္ဇာဆိုတဲ့ဇာတ်လမ်းရဲ့အပိုင်း6ကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်။အခန်းရှိပြည်တော်ပြန်ပူမောင်း1939ခုနှစ်စက်တင်ဘာလမှာဂျာမနီကပိုလန်နိုင်ငံကလေးကိုဝင်ရောက်တိုက်ခိုက်ခဲ့တယ်။အဲ့ဒီချိန်မှာရုရှားကလည်းစစ်ကိုအားကျင်းနဲ့ပြင်ဆင်ပြီးပိုလန်ပြည်ကလေးကိုပဲဝင်ရောက်လေတယ်။ဗြိတိန်နဲ့ပြင်သစ်ကလည်းစစ်သားတွေကိုစုဆောင်းပြီးတော့ဂျာမနီကိုစစ်ကြေညာတော့တယ်။ကျွန်တော်တို့ရဲ့ပညာရှင်အဖွဲ့တွေကိုစမ်းသပ်မှုတွေခေတ္တရပ်ဆိုင်းထားဖို့အမိန့်ရောက်လာလျာကျွန်တော်အတွက်အခွင့်အလမ်းပေါ်လာလျော်တယ်။ပညာရှင်ဝင်းကြီးအတွင်းမှာဆက်ပြီးနေလို့ကနေခွင့်ရှိပေမဲ့လည်းမနေလို့ကမိမိသွားလို့ရာကိုသွားနိုင်လေတယ်။လစာတွေကိုတော့3လစာကြိုတင်ထုတ်ပေးလေတယ်။ပညာရှင်တွေကလည်းဝင်းကြီးအတွင်းမှာနေထွက်သွားကြလျော်တယ်။နေခွင့်ရှိတယ်ဆိုပေမဲ့လည်းဘယ်သူမှမနေဝင်ကြောင်းစစ်အတွင်းမှာအာမခံချက်ဆိုလို့ဘာမှမရှိတာကြောင့်ဘာလဲမြို့ကြီးတဲဝတာပြောင်းရွှေ့နေကြရလေတယ်ဘယ်လိုလဲလူမောအခြေအနေတွေကတော့မကောင်းတော့ဘူးကွာကဘာစစ်ကြီးဖြစ်မဲ့သဘောလို့ငါထင်တယ်မင်းရောဘယ်လိုတွေးမိလဲလို့ပြောလိုက်ရဟုတ်တယ်မစ္စတာကိုရှာကျွန်တော်လည်းကဘာစစ်ဖြစ်လိမ့်မယ်လို့ထင်တယ်အီတလီနဲ့ဂျပန်ကလည်းလှုပ်ရှားနေကြပြီလို့ကြားတယ်အေးဒါဆိုရင်မေးပါဆက်လို့မလဲကျွန်တော်မြန်မာပြည်ကိုပြန်အောင်ပေါ့မစ္စတာကိုရှာမြန်မာပြည်မှာဖေဖေတယောက်တည်းကျန်နေခဲ့တာမစ္စတာကိုရှာလည်းသိတာပဲဟစ်တလာရဲ့အမိန့်ကိုမလွန်ဆန်နိုင်လို့မရလို့သာကျွန်တော်ဒီမှာတောက်တဲ့နေရာမဟုတ်လားကျွန်တော်ကပြောလိုက်လို့ဒါဟုတ်ပါတယ်မင်းဘလို့ပြန်မလဲလေရင်တွေတော့မှတချို့မရှိတော့ဘူးလို့ပြောတယ်အဲ့ဒါတော့မစ္စတာကိုရှာပဲစီစဉ်ပေးပါဗျာအေးပါငါစီစဉ်ပေးပါမယ်ဒါပေမဲ့လူမော်ရဲ့ငါညီဟော့ဖ်မန်ကငါထက်အဆက်အသွယ်ပိုကောင်းတယ်ကွာသူကနာစီပါတီထဲမှာလည်းပေါ့ပေါ့ရရောက်ရှိတယ်ဒီတော့ညနေကိုမင်းနဲ့ငါသူ့စီကိုသွားပြီးတော့မေးကြည့်သေးတာပေါ့ကွာမစ္စတာကိုရှာကပြောနေတယ်ညနေဆောင်တဲ့အခါမှာတော့ကျွန်တော်နဲ့မစ္စတာကိုရှာကမစ္စတာဟော့ဖ်မန်ရဲ့ဆိုင်ကိုရောက်ခဲ့တယ်။တခါကကျွန်တော်ဈေးရောက်ခဲ့ရတဲ့ဟော့ဖ်မန်ရဲ့ဆိုင်လျောက်အတော်ပင်ကြီးတဲ့ဆိုင်ကြီးဖြစ်နေလေတယ်။ဟာလူမော်နာဇီပါတီထဲမှာတော့မစ္စတာဘူမားဆိုတဲ့နာမည်ကိုလူတော်များများသိနေတယ်ကွာ။မင်းရဲ့အောင်မြင်မှုအတွက်ကောင်းယူပါတယ်ကွာ။ဒါပေမဲ့မင်းကတခါပြောခဲ့တဲ့အစီအစဉ်ကြီးတော့စောင့်ရင်မဟုတ်လား။တို့ရဲ့ခေါင်းဆောင်ကြီးကကဘာကြီးရဲ့တချောင်းသိမ့်လိုက်မယ်ဆိုတာလေကွာ။မစ္စတာဟော့ဖ်မန်ကပြောလေတယ်။ခမားပြောတာအလွန်အမှန်နဲ့ဗျာ။ဒါပေမဲ့စစ်ပွဲကြီးတိတ်ပြီးကြီးထွားမလာခင်ကျွန်တော်မြမပြည်ပြန်နိုင်အောင်တော့ဆောင်ရွက်ပေးပါအောင်ဗျာကျွန်တော်ကပြောလိုက်လေရဟုတ်တယ်ဟော့ဖ်မန်ရဲ့စစ်ကြီးရဲ့အခြေအနေကဘယ်လိုမှသိတာမဟုတ်ဘူးကွာဒီတော့လူမော်ကိုသူ့နိုင်ငံရအောင်ပြန်လွှတ်မှဖြစ်မယ်ပြီးတော့သူ့ကိုခေါ်လာတာငါလေဒီတော့ငါမှကြောက်ဝင်ရှိနေတယ်အဲ့ဒါငါညီကိုညီမသူတရားအထွက်ကိုလင်းရင်လက်မှတ်ရမယ်တင်နေမစ္စတာကိုရှာကလည်းဝင်းမီးပြောလေတယ်ဒေးတော့မပူပါနဲ့ကွာလင်းရင်တွေကြက်မှသိတယ်ဂျာမနီလေချောင်းလိုက်နဲ့ငါပို့ပေးပါမယ်လက်ပြန်လက်မှတ်သွားဝယ်တာပေါ့ကွာဒါပေမဲ့မင်းရဲ့ identity card ကိုတော့ចောင်းသားကက်ပဲပြောင်းပါဖြစ်မယ်။ပညာရှင်အဖွဲ့ရဲ့ card ကိုတော့မင်းလုံးချောင်းအသိထားနော်။အဲ့ဒါတွေ့သွားလို့ကတော့မင်းကိုတိုင်းပြည်အပြင်အထွက်ခံမှာမဟုတ်ဘူးလို့မော။ Hoffman ကတတိပေးလေတယ်။စိတ်ချ Hoffman student card နဲ့ပဲလက်မှတ်ဝယ်မယ်။အဲ့ဒီလိုကျွန်တော်ကပြောပြီး Mr. Gosha နဲ့ကျွန်တော်ပြန်လာခဲ့တော့တယ်။နောက်တနေ့မှာ Mr. Hoffman ရဲ့အဆက်အသွယ်ကြောင့်လက်မှတ်ရခဲ့ပြီမယ်လေမင်းရဲ့စူးစမ်းပြီးဝယ်ခဲ့ရလေတယ်။ပြည်ပနိုင်ငံသားတော်တော်များများကဂျာမနီကနေအလို့ရအထွက်ခွာနေကြတာဖြစ်တာကြောင့်လင်းရင်လက်မှတ်ရဖို့အလွန်ခက်ခဲတဲ့အချိန်ဖြစ်တယ်။နောက်ဆုံးမှာတော့ကျွန်တော်ကမစ္စတာကိုရှာတို့ညီကိုနှုတ်ဆက်ပြီးဂျာမနီပြည်ကြီးရနေအပြီးပိုင်ထွက်ခွာခဲ့ရလေတော့တယ်။လေရင်အစစ်စစ်ပြောင်းပြီးခရခဲစစ်ပြန်ခဲ့ရပြီးနောက်ကျွန်တော်ကအမိမြေရန်ကုန်မြို့ကိုပြန်ပြီးရောက်ရှိလာခဲ့လေတော့တယ်။ကျွန်တော်ပြန်ရောက်ရင်ရောက်ချင်းမှာပဲဖောက်ခင်ကြီးရဲ့ boundary workshop ကိုအပြေးလွှားသွားခဲ့လေတယ်။ဒါပေမဲ့ boundary workshop လည်းမရှိဖောက်ခင်ကြီးလည်းမရှိတော့ဘူး။ channel ချင်းတွေရဲ့ပြောပြချက်အရဖောက်ခင်ကြီးကကျွန်တော်နာမည်ကိုခေါ်ရင်တိတ်ဆုံသွားခဲ့ကြောင်သိရလေတယ်။ကျွန်တော်လည်းမျက်ရည်ပေါက်ပေါက်ကြားခဲ့ရတာလွဲပြီးတော့ပါကူမမတက်နိုင်ခဲ့တော့ပြီဖေဖေရဲ့ဖေဖေဖြစ်စေခြင်းနဲ့လူတယောက်ကျွန်တော်ဖြစ်လာခဲ့ပြီလေကျွန်တော်ရဲ့အောင်မြင်မှုတွေအကြောင်းဖေဖေကိုပြောပြချင်လိုက်တာဖေဖေရဲ့ကျွန်တော်ရင်ထဲမှာအကြိမ်ကြိမ်ပြောမိနေတယ်ဖေဖေမရှိတော့တဲ့နောက်မှာကျွန်တော်ကအခင်ဆုံးတငယ်ချင်းတင်မမောင်စီကိုပဲသွားရပြီးတော့မယ်လို့တွင်းရင်နဲ့ဖေဖေနဲ့ကျွန်တော်အတူတူနေခဲ့ကြဖို့တဲ့ boundary line မှာထောလောင်းဝက်ရှော့ချင်ရင်တည်းမှာကြေကွဲဆွနေစွာနဲ့ထောက်ခွာလာခဲ့ရလေတော့တယ်လမ်းမကိုရောက်တဲ့အခါကျွန်တော်အနည်းကို Austin ကားကလေးတစ်စီးထိုးဆိုင်လာလေတယ်ဟေးတော့လူမမဟုတ်လားဆိုပြီးမေးတယ်အတန်လွင်လင်းလေးတခုထွက်ပေါ်လာတယ်အေးဟုတ်တယ်ဟာရှယ်လီပါလားကျွန်တော်ကပြန်ပြီးနှုတ်ဆက်လိုက်လေတယ်ယူဂျာမနီကိုရောက်နေရဲ့ဆိုဟုတ်တယ်ရှယ်လီဒီနေ့ပဲပြန်ရောက်လာတာကို့ဖေဖေဆုံးသွားပြီဆိုတာခုမှသိရတယ်အော်လူမော်ရဲ့ယူကဘာမှမသိသေးပဲဟိုကဲလာကားပေါ်တက်ကိုပါညော့လူမော်တက်တာတွေကိုကားပေါ်တင်ပေးလိုက်ပါဒရိုင်ဘာလည်းကျွန်တော်တက်တာတွေကိုကားပေါ်တင်ပေးလိုက်တယ်ပြီးတော့ရှယ်လီတို့အနေနဲ့ဝင်းဒါမီယာကိုလိုက်ခဲ့ရလေတယ်ရှယ်လီတို့အိမ်ကိုရောက်တဲ့အခါရှယ်လီကဖေဖေဆုံးသွားတဲ့အကြောင်းခင်မမရဲ့ဖခင်ဆုံးသွားတဲ့အကြောင်းခင်မမရဲ့မိခင်ကအရင်ဆုံးသွားပြီးခင်မမတို့စီးပွားရေးကြဆင်းတဲ့အကြောင်းတင်မမက
天妈妈陪我微微透气呗。那时候嘛，天妈妈没压压，就来点脏。天妈妈嘞，你是哪面？这是眼里压人路脏呀，脏那个表表里的。哦，怕给一边，这都把送那边妈妈搞。哎，路这边见到爷妈爸妈没洗了呗？不拉这样看啥呀里的？家门里嘛是怎样？这要车偏要被买嘞？你妈被吗？陪陪那天妈妈心里来说的对账，啊，提前谁没偏包给呗？哭了陪陪来没洗了，吃多嘞。在那也介绍的爱情啊，阿他妈等把又来家骗呀！在那也嘛提前谁个，他妹妹让着骗包拿给李老人，那手嘛着在那也准骗包没了个，找他骗骗来拿给李老人，骗拿给的找他阿龙阿嘞，等爱情的要也吃钱个，爷爷叔叔快给的这毛毛爷包个大笔包给李老人，奶奶要么这毛毛爷，谁他妈真话来着了？在那只要打的是给呗，在那我阿伯那等你的等爱情写里呗，没得写给呗，阿看哥吃多面烟。在那县里头，哎妈，这把老年来病，俺们这老来病挨压力的，帮助两毛妈呗，参观个里面，这他家里这老压力的，在那俺来俺的些嘛，在那锻炼下过这内功来两步上背的，俺们俺这样一查他妈这样的在那个，俺老妹今年多给力的，都因那边嘛，找你刘老可悲，这边对你那个，找你刘爷国外买大便宜的，都家了，在那呢找你刘个，过两个帮呢，人家家帮俺老做呢姐妹撇的。真的啊，那是人家那点账，就你给伢拉账，那是一件把你帮下来的。叫你留个对对钱嘛呗，真的嘛，真是的够骗了呗。叫你留爷，先炒着你个阿伟死里的。真的嘛，咱们的本身那个英雷本身的连拉给他骗大账，我已经照片把他给的。阿拉叫你留个先炒阿个刚刚被等对难给他账，这把最嘛呗，叫你留啊，真的哎嘛，先炒他妈骗了给李老的。这看这样嘛，真的啊，叫你留爷包的来账，那是有骗别人的，有骗别人。一查后，还在找毛主席，可以多瑞个来比边不上比里的。这看毛了这毛毛啊，这弄一查，我比西部边没，这弄慢慢地开，这弄啊找你路偏的都一查毛没，这毛毛也真是嘛，看毛毛乱比多比记得找我嘞，不都慢慢地找呗。这看这样嘛，找你别等眼睛好你那嘴边，这弄一查我路边西在找里的，找边没，这弄慢先没地找呗。这边你呢，一个路一直沿一查他妈这条路边天找里的。在那镇内了，多镇内多你的钱吗？这边你奶奶叫你留几个？在那一毛威士忌这边配没新鲜一点的嘞？在那边哪里看嘛了？刘某说：“今天一身病了。”在那啊，在那镇内个一茶忙拿着，下来的不少人哦。叫你留个刚备的瓶，都让你家你转过来，在那得到抽杯压力呀。叫你留啊，威士忌木木的，突然被抓住了，今天今年家里的。不要，刘某说：“没那个，在那赔钱来呀么嘞？”说说老婆叫你留呀。这种话表了，这种是让 baby 变大了的。哎，路呢？这种啊，对妈妈也完全脱钱，看妈妈多了，你才不那个阿龙累了，得是给压力的。这尼玛看妈妈说，哎妈没一手都没妈个，今年来这个很多外婆出来了呀。小兰他妈给出他的，这种也长，阿比谁给力的？哎，你没妈个，看妈妈说，哎妈满地的卡，这种个心里要不压力的。哎，路呢？这种呢没一个，那卡都啊送别家的卡。对妈妈呢，看妈妈说也爱闹也有这种对压力的。哎，你还真话，没有哥哥三五口比哦，来陪爷家里的。妈，那我来，真话也讨不到吗？真话，俺今天一旦问问你，没有可怕怕表话里的。谁家？他呢？你那没有怕的？告你好了啊，妈那边找你吧。真话也差的嘛，找你刘姐爷，来的母鸭在表里的。哦，哎，找你，好比俺们妹妹。谁家？你也差呗，俺们也认识了没？俺妈，俺被谁当为伢了？妈哎呀表了嗯妈的天妈什么都好了。都要家都没妈过来外边吃表去了不在妈不妈耶。这话表了看。你们地方叫你耶妈的天妈的天妈三妹。妈的天下问下来哎妈被罗马他们没烧。哎别妈被杀了。哎妈来被罗马没洗包嘿。谁有那谁家妈进去了吧。比如都是你们哎我是要把叫你耶。哎爸皮路来妈耶。这话表表叔叔呢妈哎呀已经过这个。心里真的特别特别来的。妈哎呀，这弄给看这边。嘿，Johnny，你呀，想为这忙忙也得收了么好包呢？啊，真的是呀，妈耶！这弄别妈表来想为面上么面目包呀？哎，他说来不要，俺来这家对表姐你家嘿，Johnny耶，俺不看，想为这忙忙要家么好不嘿？呀，不如妈耶，他说这想为呀没嘛不好了？啊，不要没嘛妈嘞，他说把来表，这弄别拿我收多少为妈呀？第六嘿。我如想为这妈妈没没下包没没下黑，羡慕了。啊，他说因，我如的看嘛，第六八路面就过来了呀。哎，妈妈来看妈妈来，
Tao ku chen chi ti bo ma po u ke. Nga da sat sat su su nai lo ti da. Ta mi me di kai sa nga ta kin ye lwe wa de kai sa su lo. Nga le mama le o pyo ma pya ye u he. Hin? Da so tu ro ain naw ya a san ma la a ma ye. Ein, a ra jaw nga pyo da bo. Mama le kin mama ain naw ja le so be me. Di kin ne chi ain naw de ma hop u he. Pya? Ba lo le, chano na shau twa bya mi pya. Chano a pyo lai le ya. Di lo he. Mama le kin mama ain naw de lo a mya a myin ja be me.ဒီကနေ့အထိအပြုတ်ပဲရှိသေးတယ်လို့ပြောတာဟဲ့။ဩဒီလိုလား။ပြီးတော့မမလေးကတိတ်ရိုးတိတ်အေးတာ။ငါတို့ချက်ကြွေးတာပဲအမြဲစားတာ။ဟိုအချက်ဒီအချက်ပဲတော့မှမပြောဘူး။ဒါပေမဲ့ငါစိတ်ထင်ပြောရရင်တော့တို့မမလေးကတယောက်ယောက်ကိုစောင့်နေပုံရတယ်။ဗျာဘသူ့ကိုစောင့်နေရလဲဗျ။ဟာအဲ့ဒါတော့ငါလည်းပဲသိမလဲဘော်နီရဲ့။အေးအေးဂျော်နီရဲ့။ကဲလာလာသွားကြမယ်။ငါကြာနေလို့မမလေးကစိတ်မချဖြစ်နေပါအောင်မဟဲ့။ပြောပြောဆိုဆိုတော့အေးရထားလိုက်နေရ။ကျွန်တော်လည်းဘွိုင်းကလားလေးကိုခေါ်ပြီးလက်ဖက်ရည်ဘုံငွေကိုရှင်းပေးလိုက်ရလေးတယ်။မအေးပြောတဲ့စကားတွေကြောင့်ကျွန်တော်မှထောက်ခုံမိမတဲ့ဝမ်းသာသွားပြီးနောက်တနေ့မှပဲကျွန်တော်ကဂျော်နီလူပုံစံနဲ့ခင်မမကိုလူမော်ရဲစာသွားပေးပြီးတော့တပါးတည်းခေါ်လာခဲ့လေတော့တယ်။ခင်မမကတော့ကျွန်တော်မှမသိပဲဘောင်ဒရီလမ်းကိုလိုက်လာလေတယ်။အဲကန်းကိုဝင်လိုက်တဲ့အခါဆိုဖာမှာအကျနာထိုင်ပြီးဝီစကီတောက်နေတဲ့ယထာသမားဂျော်နီလူကိုတွေ့တဲ့အခါလော်စွာအံ့ဩသွားပြီးတော့ကုမော်ဘယ်မှာလဲလို့ပြပြတည်းမေးလိုက်တဲ့အခါမှာဆိုဖာပေါ်မှာဂျော်နီလူကခင်မမရဲ့နောက်ကျောဘက်မှာရက်နေရဲ့ကျွန်တော်ကိုလက်ညှိုးထိုးပြနေတယ်။ခင်မမနောက်ဘက်ကိုလှည့်ကြည့်လိုက်တဲ့အခါကျွန်တော်ကသပင်အထုနှာခမ်းမွေးအထုတွေကိုဖြုတ်လိုက်ပြီးမိကအထုကိုပါပဝါနဲ့ပုတ်လိုက်လေရ။ဟင်ကိုမောခင်မမကိုလာခေါ်တာကိုမောကိုတိုင်ပေါ့ဟုတ်လားဟင်မျက်လုံးဝမ်းဝမ်းလေးနဲ့အံ့ဩဝမ်းသာစွာမေးလေတယ်။ဟုတ်ပါတယ်ခင်မမကျွန်တော်ကပြောလိုက်စင်ပါပဲဂျော်နီလူကအခန်းထဲကထွက်ပြီးရထားပေါ်တက်ပြီးတော့မောင်းထွက်သွားလေတော့တယ်။ခင်မမလည်းကျွန်တော်ရင်ခွေမှာမှီချလိုက်ပြီးတော့အားရပါရငိုချလိုက်လေတော့တယ်ပြီးတော့မှကျွန်တော်ဂျာမနီရောက်နေတဲ့ညက်တွေအတွင်းမှာသူကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေကိုပြောပြလေတော့တယ်ကျွန်တော်လည်းဂျာမနီမှာတွေ့ကြုံခဲ့ရတဲ့အဖြစ်အပျက်တွေကိုအားလုံးပြောပြလေရရှယ်လီနဲ့တွေ့တဲ့အတိဖြစ်လေတယ်ဟင်ဒါဆိုရှယ်လီကခင်မကိုလာပြီးပြောဖို့ကောင်းတာပေါ့မဟုတ်ဘူးခင်မကိုမောကရှယ်လီကိုကိုမောပြန်ရောက်နေတဲ့အချိန်ဘသူ့မှမပြောပါနဲ့လို့တောင်းပန်ထားလို့သူမပြောတာပါပြီးတော့ဂျော်နီလူရဲ့ပုံစံကိုယူပြီးခင်မမတို့အိမ်ရှိမှာမကြမကြလာပြီးကြည့်တဲ့အကြောင်းမအေးကိုရထားသမားအသွင်ပေါင်းပြီးတော့ခင်မမတို့အိမ်တွင်းရေးကိုစုံစမ်းခဲ့တဲ့အကြောင်းပြောပြလိုက်လေတော့တယ်။ကိုမော်တော်တော်လေးတတ်နိုင်တယ်နော်။ခင်မကပြောပြီးတော့ကျွန်တော်ရေခွေမှာမှီပြီးနေလေတော့တယ်။အခါအခွင့်သိရင်သိတယ်လို့ခင်မကိုကိုမော်လာပြီးခေါ်မယ်။ဘာလုပ်ရမလဲဆိုတာကိုတော့ကိုမော်နောက်မှပြောမယ်။ကိုမော်လည်းဘာလုပ်သင့်တယ်ဆိုတာကိုစဉ်းစားအောင်မယ်။ခင်မရဲ့အခြေအနေကိုတော့မအေးစီကနေကိုမော်အမြဲတမ်းစုံစမ်းနေမှာပါ။ခင်မကမသိချင်ဟန်သာဆောင်နေ။ကျွန်တော်လည်းခင်မကိုမှားလိုက်ရလေတယ်။အဲ့နောက်မှာတော့တပတ်လှည့်ပြီးပြန်လာတဲ့ဂျော်နီလူကိုပင်ခင်မမကိုပြန်ဖို့ခိုင်းလိုက်နေတော့တယ်။အခန်းတစိမစ္စတာဘူမာလေးပြ။ဒီနေ့မှာတော့ကျွန်တော်ကရှော်လန်ထိပ်မှာရထားသမားဂျော်နီလူအသွင်နဲ့ရထားကိုဂိတ်ထိုးထားလိုက်ရာမအေးကလမ်းလေးကနေပြပြတလဲဆင်းလာလေတယ်။ဂျော်နီဈေးကိုမြင်မြန်မောင်းဆက်ပါဟဲ့။မဘာဖြစ်လာလဲပြတိပြရနဲ့ကျွန်တော်ကပြောပြောဆိုဆိုရထားဘော်ကိုတက်ဖို့ပြန်လိုက်လိုက်ရာမအေးကဈေးဝယ်တဲ့အခါခါတိုင်းလိုလက်ဖက်ရည်လေးပါလေတောက်ပါအောင်ဗျာ။เอ้ละเผ่ยก็ต้องอยากออกมาเว้ยจอนี่เย่ だใบแม้เมียเปียอ่ะมั้ยลูกมะมาเลียก็ပြောเลยไอ้มาอ้าวนี่บาเลยดาวฉะกุมี้ห่าเปียงบะโลมาอ้าวฉะเลยสว่าบาเลยดีโลจอนี่เย่งาตะคาก็ပြောพูดเลยหมอล่ะมะมาเลียคิมามาเตียยอกก็อ้าวเนี่ยปုံซันชื่อเลยสว่าเลยเอ้ไอ้หลูยောက်ลาไปทีเนี่ยเฮ้กูตะโลมะมาเลียก็เลยอเปียงอตวาล่ะเนเน่ปูลาเลยโหญ่าเลยเมียออเจออเจเนี่ยยันผิดจ๋าเลยบาจ้องสว่าတော့งาแลไม่ติอูเฮ้รอบตะนี่แลจ๋ายอเสี่ยวเวติมามาเยอะอสีเซนเนี่ยအိမ်ကိုလူသုံးယောက်ရောက်လာပြီးတော့ခြံထဲမှာနှစ်ယောက်အိမ်ဝမှာတယောက်စောင့်တော့တာပဲဟဲ့မမလေးကိုလည်းအိမ်ပြန်လုံးဝမထွက်ရအောင်ခြံထဲကိုလည်းမစင်းရအောင်ဆိုပြီးတော့တင်မောင်မောင်ကအမိတ်ပေးထားတယ်အလို့ဒီထီအောင်ဖြစ်ကြတာဝို့မမလည်းတတိထားနော်ဘာသာပြဿနာအမတို့ဘက်ကိုလှည့်လာအောင်မယ်ကဲဒါဆိုရင်တော့လက်ဖက်ရည်မင်းများတောက်ပြီးသွားကြတာပေါ့အေးတခုတော့ရှိတယ်ဂျော်နီရဲ့ဟိုတနေ့ကတနေ့ဦးနေနေဆိုတော့ဆရာဝန်ကအလုပ်မသွားဘဲနဲ့ခြံထဲမှာသူကိုယ်တိုင်ဆင်းနေတယ်အဆောင်ကြီးသုံးယောက်ကမလာဘူးငါ့အထင်တော့တနေ့ဦးနေနေမှာအဆောင်ကြီးသုံးယောက်ကိုနားရက်ပေးထားရဲ့ထင်တယ်အင်းရတနေ့တော့ဆရာဝန်ကခြံထဲမှာနေတယ်။ခြံထဲကစက်ကူပန်းတင်ထားတဲ့တက်သားကုန်းကြီးအောက်မှာဇပွဲနဲ့ခုံနဲ့ထိုင်ပြီးတော့တနေ့ကိုစာဖတ်နေတယ်ဟဲ့။တို့မှလည်းအင်းရှိရဖို့အိမ်နောက်မချမ်းသာဖြစ်နေကြတာပေါ့ဟဲ့။ကဲလာလာသွားမသွားမ။မအေးရပြောပြောဆိုဆိုနဲ့ထွက်သွားလိုက်ရ။နောက်မှလိုက်ခဲ့ရလေတော့တယ်။ကျွန်တော်ဆုံးဖြတ်လိုက်ပြီးလောက်ဆရာတစ်ခုသာရှိတော့တယ်။ငယ်ငယ်ချင်းပေမယ့်အင်မတန်မှရုပ်မာတယ်လို့လူလောကမှာနှင်ထုတ်ရပြီတော့မယ်။တင်မောင်မတနေ့ကနေ့ဆက်ဆက်ဆောက်မှာစာလေးကိုရေးပြီးတင်မောင်မစီကိုရအောင်ပို့လိုက်လေတယ်။တနေ့ကနေ့မနက်မှာတော့ကျွန်တော်ကရထားသမားဂျော်နီလူပုံစံနဲ့ရထားကိုမောင်းပြီးတော့ရှော်လန်နဲ့ကိုဝင်ခဲ့လေတယ်။တင်မောင်မောင်တို့ခြံဝင်းကိုကြော်ပြီးမောင်းသွားကရှော်လန်ဆုံးတော့မှပြန်ပြီးကြွေးလိုက်ရလေတယ်။တင်မောင်မောင်ကစက်ကူပန်းရုံအောက်မှာထိုင်ပြီးသတင်းစာဖတ်နေပြီးတော့
这毛毛也麻利亚了，前年嘛老老你要最压力的，这侬话前三门里头边，三门里边，两三个里有偷来里的，现在又来那边个里个，这侬来包扒拉里的，个包包嘛不都嘛么对的的，那是瑞阿面目里的苦，等下见面进来边了，你们在公有些八卦，这侬话谁嘛表演，先查过这毛毛的暂时有问，这大米嘛米也偷，隔壁要先查来里的，钞票比他给啥的苦，前虽然你家爸妈们洗了来澡，那边里有乱来几多的。咱们家那巴拉的那边里啊，特别便利的。真的话，现在他们都听见你阿妈边听那边，工作了那边里的。咱们嘛，人家先问起，本来性格真好看嘛，真好，单位又听听他的，像你阿有个来出国，这大的嘛特别有拉给他批大招。阿哥罗那边个那个老来南京批里的，对妈妈听你的你嘛，不用理你嘛，外个外个便利的那边个，对妈妈阿面那边都也嘛那个，而且便利着的。真的话，一头我妈听你阿批大招，三年阿的本领里呢，甚至有奥特莱蘑菇站里的，都为买面那个价格右边，三年有记录压力的，那边里啊，外个外个呢，对妈妈也不空他妈拿来里的，对妈妈那边里有这边了，他不好站里的，那几多也那边个，你妈都先那边路考的，还没有啥批批了，买不路呢，经营了嘛，阿都是快路么来啊，老厂里啊，对妈妈个那边是路边站里的。玛利亚都老都三老来是嘛呗？这毛毛个他天啥个便秘太厉害，天价微博，大微博等眼睛旅游买耶。但的呀嘛，每年个别说我写呢，小家是谁呢？眉毛是谁偏呢？别说马在路的苏张微博等眼睛耶。而且嘛，这毛毛往来这单个，只拿来嘛，可老厉害，内查来讲呢，没什么难嘛呗。包出拿给你个嘞，只拿来别个都单位个借来别说了，只拿递来呀微微。渐渐三代查嘞，那是多也来别个。不如嘛，这上没信赖哪个，就拿对比他撇的，就拿可能你来什么？那边是有的生意都变萎靡，对茫茫也那边个爱克林的土岗，看你贵宾，过来个谁出爱来个，皮来皮来没？哎呀，这爸爸妈闹上对他的，边上谁把外对茫茫？没对没看伢包过，看哪里吧？玛丽也考的，比如幺那点二考的单位，前年嘛数年多少的，一包买一个，别穿哪里？那边个了，外个边个呢？这老师个变样了嘞，比比，这老给啥阿龙比大比？在他妈咪对妈妈那产些呢，这老变穿了给比了，小兰里的身小兰，小兰里的身八个样，比了帮助面里个交朋友呢，这老安里的，这他带个里呢，等于为了讲，这老师他刚刚对面比他大撇比了嘞，啊看实的，对说那谁，对妈妈对说那给啥嘛？初三的那边的考该看样了着，啊谁特别对说端的说呗？我不干嘛，他那二个没在一个，没个被别路边买嘞。Lieutenant 在黑手头送到这幺个，他个路单木撇铁路表了账，阿龙彪彪彪彪撇多个压力嘞。不来帮忙，查一下是谁个？路单木了没有这边买嘞 ？Lieutenant 在黑内 CID 嘛 ，Inspector 那幺个，路单木撇单买呗，还木配挨他哩嘞。这那倒霉来找我嘛，担心买的面个，谁也不要买。送到在黑的没事吧个？对妈妈打电话个，报价账也没事了呗。对说那边撇的这那也是对的，老师傅奶奶妈妈对给了呗。老师傅在黑里的英国送上给压力的，比如送到国在黑内都破，国到欧洲断了留下的点你还一个，老杨看没来开压力的，国在黑个罗斯兰退休，彻底没在保障嘛那台面，都让你的东家大爷保障这么不停的搞一个，阿面露露碰到得到对压力的，大家被这那转困搞撇里的，对呀嘛这那个找你留对呢。在他个毛大鼻 ，Lieutenant 在黑桌看的，人上桌老师的打了好几两把嘛。在他个也被少年里的，人里到哪一老嘛 ？Lieutenant 在黑内，过到欧洲平安的变了在那个转里呀。啊，现在有了人不同个头皮落来的，比如工作个层面都为面个，变完里的不同个过在黑桌，不听毛你个隔壁变完被来里的，平安的变了人，不听毛妈妈在一边，两毛个记得的 Lieutenant 在黑个，头上戴不听毛个拉皮一里的。谁别把人眼里也不同意闹白骂，没那样别老查的谁也给你那款的甜蜜美说白个，是跟美美没亚味，对上亚味了没？给，大不了 left 你在黑夜。哎喽，别来呀，眼里也不同那个 control 嘛，可老滚那边，过到黑夜，你那这里个这钱都收来里着的。哈，这都是你留完了，是那不是嘛？像路边别来没里着的，过到黑个，这那也不同别问多少个，这了嘛？俺老老杨妈追来打仗，十个人拿过两叉大里的，就那里俺家子妈俺老妈对打仗，现在杨不中那个边没等来个，现在他个妈咪哦，不要叫人家呢，归查来压力的，俺
အလုံးနဲ့လက်ဖက်နဲ့တာဟိတ်ကကျွန်တော်ရထားနာကိုပြေးလိုက်လာသေးပြီမယ်လေစပော့လန်နဲ့တာလဟိုစီလမ်းတော့ထိတာလိုက်လာပြီကျွန်တော်ရထားကိုကားတော့ပြေးကြည့်ကစံရိတ်ခဲ့လိုက်တော့တယ်ကျွန်တော်လေဆွေးမချော်ပဲဆက်ပြီးလိုက်နေခဲ့လျောင်ကိုတန်ဟိတ်နဲ့ကိုတော်အုပ်တို့နှစ်ယောက်ကန်တော်ကြီးကိုပတ်ပြီးမနှက်စောစောလမ်းလျှောက်ကြတော့သိရလိမ့်တယ်ကျွန်တော်အတွက်အကောဝင်လာပြီးတော့တွေးမိတာကြောင့်အဲ
ก็แต่ให้เนี่ยก็ต้องเอาดูกะสกัดเบียวเบียวเนี่ยแล้วชาวทั่วลาจาระก็ตัวใหญ่เลยเลยจนเอาเลยปลีจากก็อินยี่ห้าจีเดียมาเปียร์ล้างเงาอยู่คลีก็ทบีอ่ะเต็มเปลี่ยนทางเลยเลยก็แต่ให้ดูกะจนเอาปูนี่เลยกันยี่เบจีก็จอดตัวเลยค่ะจนเอากะยันเดียเปียร์ล้างเงาคลีก็หลุดเดินไล่เลยเลยปีรองก็จูงเลยมาคลุกคลีเนี่ยเป็นเทมเป็นไล่เลยเปียร์ล้างเงาเลี้ยวเว็บยามีก็แต่ให้ดูน่ากูไล่เลยจนเอากะก็แต่ให้ดูกาวมาเปียร์ล้างเง
ကျွန်တော်လည်းအခွင့်ကောင်းရပြီလို့တွက်စားပြီးတော့ပြန်လွားကလေးကိုကိုယ်တိုင်ဟဲ့ရဲ့လေပင်တက်တဲ့ကိုထိုးဆိုင်ချလိုက်လေတဲ့ပြန်လွားရဲ့နှုတ်တိကလေးကအစိမ့်စိမ့်နာတဲ့တမင်းနှုတ်တိကလေးဖြစ်နေရနေရမှာတယ်ပွဲချင်းပြီးသေးစင်နိုင်တဲ့ဓာတ်သွားကလေးတွေဖြစ်လေတဲ့ထိုးစင်ပြီတချိန်တိုးစင်သွားပြီကျွန်တော်ဘယ်လိုမှမျောလို့မထားတဲ့အဖြစ်ပဲဖြစ်တယ်အုတ်ထုတ်ပြုတ်ကလေးကိုစက္
mi e te go kame mea te bi, visa dogli go akagwe yubi biege ya li de. Gota hei ga, jano biega jang lo toare, visa dogli ba go biega la vime, jano a ma u gomba go biega la da jang, jano ne ka wei wei ma jang ye ke li doare. Ta vime, jandi ya bian langa gli go tau taare, da gala oto bio gli tu ye ma ma bui taare jano go, sai bi jini li de. Gota hei wa taare, wenta go inyi shi ji ga, li da ji de ma, da pia pia luen ni da go, jano tu ya li doare. Akan sanne, Johnny Luye apyong. Yandiya, Pian Luang Agli, Gota Heye Latego Yau Dabi Sugarega, Dima Mao Tee Song Jinga Lutamu Pieta, Song Nao Pema, Tee Jabao Tee Dabi Pieli Rory. Pian Luang Agli Go Jila Yone, Leftani Ta Hei Lupo Go Diyaoga, Lutatu Ye Ye Jingo Kaman Nai Lao Pili Me. Ay Nao Maro Migo Jua Shao Lai Pili Me. Janua Johnny Luye Bodarane, Dwanan Lu Shalu Jaza Yaro Mama Hobi. Nao So Maro Janoga, Ke Mama Okobi, Baby go shout it over, say go me lady. Began it to say, Pejozu Rigo Kisabi. Gala daza shout a mo, some shall I day. Elune de mamma de be the lalama. Pego trame, sully de zema, lemana sang well I liore. Piedome nima, Johnny Lugo, dida sully sego, Shatane lipobo, Jano Kido with the lajama, Jano nide, Sane dago ancient go piami a lipo, ma daya lady. Kimamaya ema, ego ma egoro, ego ganga sau shout tavo ma dabi. ที่มามองยังเกี่ยวกับเศรษฐกิจจ้าเศรษฐีเล็บยาวสุดโลยี่ว่าจะมาเป็นกูไม่ยังมีเรื่องที่มาตัวอย่างนี้ออกมาพี่จ้าพี่ก็ยังรีดเช่นท่าเรือเช่นมาเป็นจอนิลูยาวหลังรีดเลยจันโอเล่เช่นเต็มจ้าลูราจ้าไม่ใช่เนอะจอนิลูมาลูเซ็นเด็บเช่นนี้ไปรูปพี่พี่จ้าติดตาที่เอาตัวลงเสียไปรูจันโอเน่เกี่ยวมามากะเอ็งเนี่ยกันนี่ช่วยแค่รีดเลยไปรูเสียท่าเรือก็เว้ยไม่ทันเลยจ้ายาเกี่ยวกับจอนิลูที่นั่นเศรษฐกิจก็มาไม่รู้เลยพี่
ကျွန်တော်ကပြန်ပြီးပြောလိုက်လေတယ်ကျွန်တော်စီကိုဆေးမဲဆိုပြီးချေရောက်ပြကလမ်းမတော်ဘက်ကိုတောင်းဟန်ဆောင်ပြီးတော့ကျွန်တော်စီကိုရှောက်လာခဲ့လေတယ်အခုမှနဲ့မှာကျွန်တော်ကကြိုတင်ပြင်ဆင်ထားတဲ့အတိုင်းခင်မမကိုအိန္ဒိယသူတယောက်ပုံစံရုပ်ဖြတ်ပေးလိုက်လေတယ်ကျွန်တော်နဲ့မေကို မိုးစိန်မွေးတွေတက်ပြီးအိန္ဒိယမျိုးသားတယောက်လို့ရုပ်ဖြတ်လိုက်လေတယ်ကျွန်တော်နာမည်ကိုမစ္စတာဆင်မလာလို့ပြောင်းလိုက်ပြီးခင်မမကိုတော့မစ္စရှာမီလာဆင်မလာလို့ပြောင်းလိုက်လေတယ်စက်လီလက်မဲ့ဝေခိုင်းစင်ကဒီနာမည်တွေနဲ့စင်းပေးထားခဲ့ခြင်းဖြစ်တယ်ဂျော်နီလူကလည်းရထားကိုခတ်တော့မောင်းပေးလျာဘာကရာကိုကြော်ပြီးမကြခဲ့မှာပဲထီးတန်းဘက်ကိုရောက်လာခဲ့လေတယ်ကန်နာလန်အတိုင်းရထားကိုမောင်းလာပြီး
ကျွန်တော်တို့ရထားနီကိုပြေးလာပြီးဘာတဲ့ပေးရမလဲဆက်
ကျွန်တော်တို့တာနှလုံးကိုလက်နဲ့ပုတ်ပြလိုက်တဲ့အခါကိုလီနှစ်ယောက်ကဝမ်းသာအားရနဲ့ပြေးပြီးတတရီကိုတည်ကြလေတယ်။ကျော်နီလိုရလေယထာဝဆင်းလာပြီးယထာပေးမှာရှိုးတည်တဲ့အမူအရာနဲ့ရက်နေလေတယ်။အဲ့ဒီအချိန်မှာကျွန်တော်ကယထာဝမှာအရင်ဆင်းလိုက်ကခင်မမအလေကျွန်တော်လက်ကိုအပြုတ်ဆုပ်ကင်ပြီးဆင်းလိုက်လေတယ်။အိန္ဒိယတို့အတွင်းနဲ့စာရေးချုပ်ထားတဲ့ခင်မမရဲ့ခြေတော်ကလေးတွေမြေပြင်
ကျွန်တော်ကအလိုမဲအော်တော်လှုပ်သွားပြီးတော့ဟေးကျော်နီလူမင်းတာပါလောက်တာလေမစ္စတာဆင်မလာနဲ့မစ္စရှာမီလာဆင်မလာတို့တောက်တာတဲ့မောင်မောင်တက်မှုနဲ့ဖမ်းလိုက်ပါပြီကျောက်ကခင်ဗျားရဲ့ရထားသမားကျော်နီလူမဟုတ်ပါဘူးလက်ဖက်နဲ့တက်ဟဲ့ပါအဲ့ဒီအချိန်မှာခြောက်လို့ပြတလက်စီနဲ့ကျွန်တော်တို့ကိုချိန်ထားတဲ့လူနှစ်ယောက်ကယထားအနည်းကိုခတ်တော့တော့ပြေးလာကြတာတွေ့ရလေတယ်အဲ့တော့အင်းစိတ်ဆ
ตัวเราเนี่ยกูเรามาโกลุมอลไล่บิดตะปูดีลาเว้ยมาตีเว้ยเป็นสิบบาทไม่เลี้ยงแล้วจะเนี่ยตาเฮก้าเปล่าไล่เลยอ่ะจะนอนเล่ป้ามาไม่เปล่าใจจ้าเว้ยอ๋อซ้อซ้อกูเลยเนี่ยเอาเตยตัวเลยเตยตาเลยจ้าเลยมาปูบ้านเนี่ยโกลุมอลอ่ะจะนอนกลางเลยดีป่ะเตยตาเลยจะนอนรู้ตั้งไล่จ้าป่ะแกกูบ้าขี้ที่มาเตยจานี่ลุ่มกางหูเปล่ามาเข็มมาไม่กงเตยขาสีดีเลยแกไอ้บิดตัวจ้ารอจะนอนเนี่ยมาดอกอกะที่จะทานเนี่
luma pe ni jah se o mhebhiwa piya maave. Lefta ne ta hai ka chana o pyo mi pyo li de. Dira ma kota hai ya pyo ga chani luya pyo ne mtu jango. Chana tari dha lai mi liya. Lefta ne ta hai kamiya le yopya lun to ba bi de. Tabi me chani luya pyo ro kamiya ma mien buu tene. Pyo mo jiya lun kwa ni de. Chana ha pyo lai li de. Ho ba ko luma ye kamiya lu chani luya chau si jau gariya ngoji ni ra su ro. Tu pyo na chana lunwa ma mien buu gara ma me pyo. Left and it the hega, one can't be also lightly rory. Shandia waisa, no subway. Chamani pian, Yandia waisa, Golumoga, Lugo Cotilla Tatem, Mahoda, Lutaya Jazzy Atomo, Lute Murone da, the Yasu Galide. Biro Tata Jordan Alubi, Tanda Tama Kelide. Maki Mamaguro, Lute Munebuluma, Patta Jemishirata, Tia de Lokalide. Elune Golumoy Mule, see and Dogalide. Golumoyango Tauji Dema, Pieta Kayabi, Tala Jamaro. อันเว่ยเพียดคู่เพียลาเกลีเดฮัลโหลมาดออยเชิดามาจ้าบามาจ้าเนตะกาข้าวดาบอลาบาลาบิวกูตาเฮกาเปียวไลลียาจนอเลฮัลโหลมาดออยเชิดามาจ้าบามาจ้าเนตะกาข้าวดาบอลาบาลาบิวกูตาเฮกาเปียวไลลียาจนอเลเปียรัวตัวบิวตะกาพ่นไปไลยาลีเดฮัลโหลจนอยามีออนไลน์มิรอเดเอวามาเจเนตัวลงเกเนชาวลากาทองจาตัวเกเรเจียนเนียเวซากูลูมอเพียนีราจอมเมเพียเด กูโดนอุดรอันอุดรเหตุเนี่ยเลฟต์เนี่ยตาเหี้ยอย่างกูลูมัวไม่เลยเนี่ยฮะสิเดียวลาลาจีโนก้าเปียวไล่เจ้าก้ากูลูมัวเอ็งเนี่ยเอาเปียวเฉยจ้าเวลาเกลี่ยเนี่ยฮะกูลูมัวบาลาลาเปียวกูตาเหี้ยก้าเฮ้ยก้าไล่เลยอย่างกูลูมัวเลยสุภาพมาเวมีทันเลยเนี่ยเป็นอะไรกูลูมัวลุลาบีลากูตาเหี้ยก้าไม่เลยเนี่ยอะไรก้ากูลูมัวเปียวมีรอลุดามหอบูเลฟต์เนี่ยตาเหี้ยลุไล่ด่าเปียฮัลโหลกูลูมัวจะก้าสันตาบาลา จะน้องก้าวไม่มีเปล่าเลยยังที่เราโกโต้เอ้ยจะน้องจะตายเลยก็ตายให้ตัวตัวเลยเลยเปล่าเลยเนี่ยเป็นเรื่องเลวเจ้ามาตัดเด็บเช่นเนี่ยสิ่งที่อาเต็มยาจะเรามาเอาละอืมเอาเดี๋ยวลีจะน้องก้าวเปล่าเลยยังไอ้ยาสาตัวเราบอกยังมูเลสิบยังไอ้ยาเนี่ยอยู่เรียวไปเลยเมื่อจะเต็มอยู่บยังเปล่าว่าสิ่งที่ข้าจะเนี่ยไปยังการจะเอาปูเลยเปล่าไปยังการเลยเอาจีจวนเนี่ยเอ็งเล่าเปล่าปูเลยเปล่าจะน้องจะเช่นเลยเปล่าเอ็งเล่าเมียจะ
lamai pada mah India ada sen, ingatlah tu sesiapa boleh jalan me. Ha, hulah kau lama, mana lagi dah biasa, dah dah hujan, barang yang lama memang tiup biasa. Kau dah hingga biasa ni ya, lepas ni ye, barang yang lama siapa mula biasa. Ari kontrol ni lalu je, yang dia yau tu sebab sana dia mah boleh biasa. Ari biasa ingatlah mah lihat biasa, lila cara mah boleh. Jangan nak kemana mah aro, mah biasa biasa me yau mula. Tengah tu biasa ni aro mula asal aro, biasa memang biasa dah bawa biasa. Kau lama biasa ni deh. Eh biar, kau lo cari aro le, an le an o, wan le wan dah sudah lo wabai kau lama ye. Kau dah hega, sejauh ini dah biasa ni ya. Jesus temari kau dah hega, jangan aku lari ke sana aro. Nampak ni ama, jangan nak kemana mah. Kau dah hega kau tahu aku. Spoil hot temari jangan abai biar, tamat jenuh, labi pay jawab biar. Kau lama jujur tadi pay kau ni deh. Belok kau lama ye. Kau ni aro limi ya, jauh tamat jenuh, hausa.
kutan hai ka mila de ka. Hau ba re kutan hai. Chano ha kutan hai to na chen di di te jau cha ji ke bu re li bia. Ayu jwa tao man jino ba bia. Lu suwa le kata la bia. Tekena te ye shen ne chou mi su ro. Ama man su ra wui kwa nai mo kata la bia. Go lu mo a bio li de. Oh, di dwa la. Di ke sa soy na di ti tao man jiram lu ba u bia. Chou duwa na le bida ba go lu mo ye. Kutan hai ka bio li de. Taro ta bo kutan hai ye. Tawi me chano si ka mta un pia ni de bia. Biro chano ne ke mama le. Di ane bi wai tokwa twa cha ra ro ma su ro. ပါပဲဖြစ်ဖြစ်ကျွန်တော်ရဲ့ဖိတ်ကြားချက်ကိုလက်ခံကြပါဗျာကိုလူမောအတင်းဖိတ်ကြားနေလျာကျွန်တော်တို့လည်းလက်ခံလိုက်ရလိမ့်တော်တယ်အဲ့လိုနဲ့စပိုင်ဟိုတယ်မှာကိုလူမောနဲ့မက်ခင်မောင်မတို့ရဲ့ခန်းနာတဲ့ညစာကိုမင်္ဂလာအိတ်ခံပွဲဖြစ်တက်မှတ်ပြီးကျွန်တော်နဲ့ကိုတန်ဟိတ်ကတက်ရောက်ခဲ့ရလိမ့်တော်တယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့စာရေးဆရာဝေမင်းအင်ကြီးသားထားတဲ